ဝေါ်ဗရင်ကချက်ချင်းညှင်းဆိုခဲ့သည်တေဆုံးသောမိလူတယောက်သည်မတည်နိုင်သောဘဝကိုအလွန်လိုလားသည်ခိမ့်တသည်တသက်တာဆူဆောင်းထားသောချမ်းသာကြွယ်ဝမှုကိုမစွန့်လွတ်နိုင်ပါသို့သောလောဘကြောင့်ရရှိသောအရာသည်နောက်ဆုံးတွင်သူ့ကိုယ်သူပြန်လည်ထိခိုက်လိမ့်မည်တေဆုံးခြင်းမပြုမီခိမ့်တသည်ဝေါ်ဗရင်သည်သူ၏မြေမော်ကိုကာကွယ်နိုင်လိမ့်မည်ဟုမျှော်လင့်ကတောင်းဆိုမှုလေးတစ်ခုသာရှိသည်စိတ်ခံစားမှုပြင်းထန်သောဝန်ပလွေသည်ခိမ့်တကိုယာယီသဘောတူခဲ့သည်ညှင်းနှက်သောအခါမော်ဝါအခိုက်အတန့်တစ်ခုတွင်မမျှော်လင့်ပဲသူ၏အိမ်မက်ချစ်သူသည်သူ့ဘေးတွင်လဲလျောင်းနေသည်ကိုမြင်လိုက်ရသည်အိမ်မက်တစ်ခုသာဖြစ်သည်ဟုထင်ကာဝန်ပလွေသည်သူမကိုချက်ချင်းနှက်လိုက်သည့်သူ့နှကမ်းပေါ်ရှိခံစားချက်အစစ်မှန်သည်သူ့အတွေးများကိုလက်တွေ့ဘဝသို့ချက်ချင်းပြန်လည်ရောက်ရှိစေသည်ဝန်ပလွေတုံ့ပြန်နိုင်ခင်အမျိုးသမီးသည်အခွင့်ကောင်းယူလိုက်သည်ချက်ချင်းပင်အစိမ်းရောင်မိကိုများကိုသူ့ထံသို့ထွေးထုတ်ပြီးထွက်ခွာသွားပြီးနောက်ကျေပြောလာသောညတဲ့သူပျောက်ကွယ်သွားသည်ဤအချိန်တွင်သူ့ခန္ဓာကိုယ်ပေါ်တွင်ပျောက်ကွယ်သွားပြီးကိုသူမသိသေးပေနောက်တစ်နေ့မှာခမ်းမထက်ရဲ့ဇာပနာအခမ်းအနားကျင်းပတဲ့အခါဝန်ပလွေလူသားလည်းဇာပနာကိုရောက်လာပါတယ်သူရောက်ချင်းထူးခြားတဲ့အရာတစ်ခုကိုသတိထားမိလိုက်ပါတယ်ခမ်းမထအတွက်အခွင့်အရေးပေးနေတဲ့ဘုန်းကြီးဟာမမျှော်လင့်ပဲတက်တူးထိုးထားခဲ့ပါတယ်တက်ချင်တဲ့ရည်ရွယ်ချက်ကိုသိရှိပြီးအမေရိကန်ကိုခေါ်သွားခြင်းခဲ့ပါတယ်သူ့ရဲ့ရည်ရွယ်ချက်ပေါ်လာတာကိုမြင်တော့ချက်ချင်းပဲထွက်သွားခဲ့ပါတယ်ဒါပေမဲ့ပုံမှန်အားဖြင့်မြင်ပျောက်ကင်းလေးရှိတဲ့ဒဏ်ရာတွေဟာရုတ်တရက်ပျောက်ကင်းသွားတတ်ပါတယ်မသိနိုင်တဲ့ပြောင်းလဲမှုတွေကိုမကာကွယ်ပဲပုံသေးအားသာချက်ကိုအားကိုးနေတဲ့မူရဝေါ်ဗိုင်လိုအစွမ်းထက်တဲ့သူတယောက်တောင်ပူပေါင်းကြံစည်မှုနဲ့ရင်ဆိုင်ရတဲ့အခါအလွန်ထိခိုက်လွယ်တဲ့ပုံပေါက်နိုင်ပါတယ်ခဲနဲ့ရဲ့မြေမက်လေးကိုဂိုင်းကပြန်ပေးဆွဲသွားတာကိုကြည့်ပြီးဝန်ပလွေလူသားဟာနာကျင်မှုကိုခံနိုင်ရရှိခဲ့ပြီးဂိုင်းကိုလိုက်လံရှာဖွေခဲ့ပါတယ်ဒါပေမဲ့နောက်ဆုံးမှာတော့သူဟာခြေတလန်းနောက်ကျသွားခဲ့ပါတယ်ဝန်ပလွေလူသားဟာသူဒီလောက်အသုံးမဝင်တော့ဘူးဆိုတာမယုံနိုင်ခဲ့ပါဘူးသူ့ရဲ့အထူးစွမ်းရည်ဆုံးရှုံးရတဲ့အကြောင်းရင်းအစစ်အမှန်ကိုရှာဖွေဖို့အတွက်ဝန်ပလွေဟာရရှိထားခဲ့တဲ့အစင်မြင့်စကင်နာကိုအသုံးပြုပြီးသူ့ကိုယ်သူစစ်ဆေးခဲ့ပါတယ်စကင်ဖက်ချက်ကသူ့နှလုံးသားထဲမှာကပ်ပါကောင်တစ်ကောင်စက်ပိုင်းဆိုင်ရာအင်းဆက်တစ်ကောင်ရှိနေတာကိုပြသနေပါတယ်စက်ပိုင်းဆိုင်ရာအင်းဆက်ကိုမဖယ်ရှားဘူးဆိုရင်ဝန်ပလွေဟာသူ့ရဲ့ကိုယ်တိုင်ကုသနိုင်စွမ်းကိုလုံးဝဆုံးရှုံးသွားရုံသာမကမာရိုကိုကယ်တင်ဖို့အသက်ရှင်နေနိုင်မှာတော့မဟုတ်ပါဘူးဒါကြောင့်အလွန်မင်းအခြေအနေတွေမှာမေးစေးမပါပဲကြောက်စရာကောင်းတဲ့ရွေးချယ်မှုတစ်ခုကိုပြုလုပ်ခဲ့ပါတယ်မတည်နိုင်တဲ့ခန္ဓာကိုယ်တော်ပြိုလဲလာတဲ့အခါတကယ်ရန်သူဟာဘယ်တော့မှပေါ်လာခဲ့တာမဟုတ်ဘူးဆိုတာကိုနောက်ဆုံးတော့သူနားလည်သွား